ကဘာပေါ်မှာအရန်ကောင်းပါတယ်ဆိုတဲ့စိုက်ပျိုးရေးစနစ်တိုင်းကကိုယ့်အတွက်ဟုတ်ချင်မှဟုတ်ပါလိမ့်မယ်။ဥပမာ hydroponic လို့စိုက်ပျိုးရေးစနစ် organic စနစ်တဘာဝစိုက်ပျိုးရေးစနစ်စသဖြင့်စိုက်ပျိုးရေးစနစ်ပေါင်းများစွာရှိပါတယ်။ဒီနေရာမှာကျွန်တော်ပြောချင်တာကဘယ်စနစ်ကကောင်းတယ်မကောင်းဘူးဆိုတာမဟုတ်ပါဘူး။ကိုယ့်အတွက်ဘယ်စနစ်ကအလုံးဖြစ်ဆုံးလဲဆိုတာကိုအရင်ဦးဆုံးလေ့လာသုံးသပ်ကြည့်ဖို့ဖြစ်ပါတယ်။အချို့နည်းစနစ်တွေကပြောလို့ကောင်းတယ်၊သင်တန်းပေးလို့ကောင်းတယ်၊စာအုပ်ရေးလို့ကောင်းတယ်၊လိုင်းပေါ်မှာလည်းအရန်ကိုစမကြတဲ့နည်းစနစ်တွေရှိပါတယ်။ဒါပေမဲ့ကိုယ်တိုင်လက်တွေ့စိုက်ပျိုးပြီးဆိုပါစိုက်ပျိုးရေးနည်းစနစ်တွေနဲ့ဘဝတစ်ခုတည်ဆောက်ဖို့စ조사နေရဆိုရင်တော့ဇက်လန်းကတစ်မျိုးဖြစ်သွားပါပြီ။ဒါကြောင့်ကိုပထမဆုံးပေးရမယ့်မေးခွန်းကငါဘာကြောင့်စိုက်ပျိုးရေးလုပ်နေတာလဲဆိုတဲ့မေးခွန်းဖြစ်ပါတယ်။ကိုမှငွေလည်းရှိရဲချိန်လည်းရှိရဲကိုယ်စိုက်ပျိုးရေးကိုအပျော်ပဲလုပ်နေတာ ROI တွေ profits တွေဘာမှစဉ်းစားစရာမလိုဘူးဆိုတဲ့လူတစ်ယောက်အတွက်ကိုစိုက်ပျိုးခြင်းတဲ့သီးနှံကိုစိုက်ပျိုးပြီးတော့ကိုစိုက်ပျိုးခြင်းတဲ့စိုက်ပျိုးရေးနည်းစနစ်ကိုအသုံးပြုတာကပြဿနာတစ်ခုမဟုတ်ပါဘူး။ဒါပေမဲ့မိသားစုဘဝရက်တည်ဖို့နဲ့ကိုယ့်ရဲ့ဘဝအတွက်ဒီစိုက်ပျိုးရေးလုပ်ငန်းကိုလုပ်နေရတာဆိုလို့ရှိရင်တော့ဒီစိုက်ပျိုးရေးလုပ်ငန်းစုကြီးတစ်ခုလုံးအစမှဒီအဆုံးထိလေပတ်နေတဲ့လုပ်ငန်းအဆင့်ဆင့်ကိုကျွန်တော်တို့သိချာနားလေသိရှိသဘောပေါက်ထားဖို့လိုအပ်ပါတယ်။မျိုးစစ်ကိုမျိုးစာကိုစေဖို့လုပ်သားကရေတည်ယူဖို့ဆောင်ရေးကနေစပြီးတော့ဖတ်လာတဲ့အသီးနှံကိုဘယ်သူတွေဝယ်မလဲဘယ်လောက်ဈေးနဲ့ဝယ်မလဲဆိုတာတွေအထိတွက်ချက်ထားရပါမယ်။မျိုးစေ့ကဲသို့တော့စိုက်ပျိုးရေးတွင်းအားစုရောင်းတဲ့သူတွေရှိမယ်။ကုန်တယ်ပွဲသားတွေရှိမယ်။ဈေးနှုန်းတက်ကြတွေရှိမယ်။ရာသီဥတုနဲ့ပုံမွားအန္တရာယ်တွေလည်းရှိပါမယ်။အဲ့တော့ဒီကစားပွဲကြီးကကျွန်တော်တို့ထင်လောက်မရိုးရှင်းနေပါဘူး။စားသုံးသူဘေးကင်းရေးရေစီးဩဇာကာကွယ်ရေး organic စနစ်ရေရှည်တည်တံ့တဲ့စိုက်ပျိုးရေးစနစ်ဒါတွေအားလုံးကအရေးကြီးပါတယ်။ဒါပေမဲ့စကားတစ်ခုရှိပါတယ်။သူများကိုကယ်တင်ခြင်းရဲ့မိမိကိုယ်ကိုအရင်ကယ်တင်ရမယ်ဆိုတဲ့စကားပဲဖြစ်ပါတယ်။တောင်သူတယောက်ရဲ့လုပ်ငန်းကကိုယ်တိုင်မလဲပတ်နိုင်တော့ဘူးဝင်ငွေထွက်ငွေမမျှတော့ဘူးအရင်မကြေတော့ဘူးအကျွေးတွေပတ်နေပြီဆိုလို့ရှိရင်နောက်ထပ်ပုံမကောင်းတဲ့ရွေချက်တွေကိုလည်းရေရှည်ဆက်လုပ်နိုင်မှာမဟုတ်တော့ပါဘူးဓာတုဆေးသုံးတာနဲ့ပတ်သက်ပြီးတော့လည်းဓာတုဆေးသုံးရင်မကောင်းဘူးဆိုပြီးတစ်ဖက်သက်မြင်တာထက်တင်းမြတ်တာစွာမှန်ကန်စွာမြင်တတ်ဖို့လိုပါတယ်။တားမြစ်ထားတဲ့ဆေးတွေကိုရှောင်မယ်၊သတ်မှတ်ထားတဲ့နှုန်းထားတိုင်းပဲသုံးမယ်။ဆေးတစ်မျိုးချင်းစီရဲ့ pH ဆိုင်လို့ခေါ်တဲ့မရိတ်သိမ်းပြီးစောင့်ဆိုင်ရမယ့်ကာလကိုတိတိကျကျလိုက်နာမယ်။လက်တွေ့မှာဓာတုဆေးပြဿနာအများစုကဓာတုဆေးကြောင့်တိုက်ရိုက်ဖြစ်ရတယ်ဆိုတာမျိုးတွေရှိပင်ရှိ냐တော့လေကျွန်တော်တို့တောင်သူတွေရဲ့ဆေးအမှားသုံးတာမလိုအပ်ပဲသုံးတာအသုံးပြုပုံမှားတာ pH ဆိုင်မလိုက်နာတာတွေကြောင့်ကျွန်တော်တို့စားသုံးသူတွေကိုအဓိကထိခိုက်နေရတာမျိုးဖြစ်ပါတယ်။ဒါကြောင့်စိုက်ပျိုးရေးမှာခေတ်ရည်စည်းကြောင်း trend တွေတော့မလိုက်ပါနဲ့ကိုယ့်ရဲ့လိုအပ်ချက်ဈေးကွက်နဲ့ကိုယ်စိုက်ခင်းတဲ့ကန့်ညီတဲ့စိုက်ပျိုးရေးပုံစံကိုလိုက်နာတာကားတာလေကိုယ့်အတွက်အဖြစ်ဖြစ်ပါတယ်။ကုန်ကြစည်ဘယ်လောက်ရှိလဲအမြင့်ကျန်လားကိုယ့်အတွက်ရေရှည်လောက်ကန်တဲ့မို့အတွက်အဆင်ပြေလားဒါတွေဟာလွန်စွာမှအရေးကြီးတဲ့မိမိကိုယ်ကိုမေးရမယ့်မေးခွန်းတွေဖြစ်ပါတယ်။နောက်ဆုံးမှာဒီစနစ်တစ်ခုဘယ်လောက်နာမည်ကြီးလဲဆိုတာတဲ့ကိုတောင်ရမှာအလုပ်ဖြစ်ပြီးကိုဘဝကိုရက်တီပေးနိုင်လားဆိုတာကပိုပြီးအရေးကြီးတာဖြစ်ပါတယ်